တလကိုကုမ္ပဏီအသစ်900ကျော်အထိထူထောင်နေတယ်လို့စီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဦးစိုးဝင်းကပြောပါတယ်ဖြည့်ဖြိုးကျော်ကပြောပို့ထားပါတယ်ရှင်အွန်လိုင်းစနစ်နဲ့စီးပွားရေးလုပ်ငန်းတွေစတင်နိုင်တာကြောင့်ကုမ္ပဏီအသစ်ထူထောင်တာတွေများလာတဲ့အပြင်လုပ်ငန်းတွေစတင်လုပ်ကိုင်နေကြပြီလို့ဆိုပါတယ်နိုင်ငံတော်ဒုတိယသမ္မတနဲ့လုပ်ငန်းရှင်တွေတွေ့ဆုံပွဲမှာပြည်ထောင်စုဝန်ကြီးကလက်ရှိမြန်မာစီးပွားရေးအတွက်အစိုးရကဆောင်ရွက်ချက်တွေကိုရှင်းလင်းပြောကြားလိုက်တာပါကုမ္ပဏီနဲ့သက်ဆိုင်တဲ့လုပ်ငန်းတွေအားလုံးကိုအွန်လိုင်းကနေဆောင်ရွက်နိုင်တာကြောင့်တခြားသက်ဆိုင်ရာဝန်ကြီးဌာနတွေနဲ့ပါချိတ်ဆက်သွားမယ်လို့ဆိုပါတယ်။ယခုနှစ်ဩဂတ်လ၁ရက်နေ့ကစပြီးတော့သက်ဝင်ခဲ့တဲ့ electronic မှုကုန်စနစ်ကျင်းသုံးပြီးတော့ဩဂုတ်လနဲ့စနေလ၂လအတွင်းကုမ္ပဏီဟောင်းများပြန်လည်မှတ်ပုံတင်တာ14,691ရှိပြီးနေ့စဉ်ကုမ္ပဏီ250ခန့်ရုံးကိုလာကြမလို့ပဲ electronic စနစ်နဲ့ပြန်လည်မှတ်ပုံတင်ဆောင်ရွက်ရှိပါတယ်။ဒါအပြင်ကုမ္ပဏီအသစ်မှတ်ပုံတင်မှုဟာနေ့စဉ်90ဝန်းကျင်ရှိပြီးနှစ်လတာတွင်ကုမ္ပဏီအသစ် 4,110 ခုမှတ်ပုံတင်လာပြီးတာဖြစ်ပါတယ်။တခြားဌာနဆိုင်ရာတွေနဲ့ချိတ်ဆက်ဆောင်ရွက်တဲ့နေရာမှာ online အကောက်ခွန်စနစ်နဲ့ကုမ္ပဏီမှတ်ပုံတင်ဌာနကိုချိတ်ဆက်နိုင်အောင်ဆောင်ရွက်သွားမယ်လို့ပြောပါတယ်ကုမ္ပဏီမှတ်ပုံတင်စနစ်ဟာအောင်မြင်နေပေမဲ့ online အကောက်ခွန်ရှင်းလင်းစနစ်ကတော့မအောင်မြင်သေးတာကြောင့်ပြင်ဆင်မှုစူးစမ်းနေတယ်လို့ဆိုပါတယ်အကောက်ခွန်ဝန်ဆောင်မှုလုပ်ငန်းများလွဲကူခင်းမြန်ချောမှုစီအတွက်မြန်မာအလူအလျောက်ကုန်ပစ္စည်းရှင်းလင်းရေးစနစ်မြန်မာ automated cargo clearance system max ကို2006ခုနှစ်နိုဝင်ဘာလကလေးကစတင်အကောင့်တွေဖုန်းခဲ့တော့လည်းပဲအွန်လိုင်းနဲ့ချိတ်ဆက်ဆောင်ရွက်မှုအပြည့်အဝအကောင့်တွေဖုန်းနိုင်ခြင်းမရှိသေးတာကိုသိရှိရပါတယ်။ဒါကြောင့်သက်ဆိုင်ဌာနများနဲ့ဆက်ဆက်ပူးပေါင်းပြီးတော့ညှိနှိုင်းဆောင်ရွက်သွားမှာဖြစ်ပါတယ်။အွန်လိုင်းမှတ်ပုံတင်စနစ်ရမြန်မာနိုင်ငံမှာအရင်ကထူထောင်ထားတဲ့ကုမ္ပဏီပေါင်း6000ကျော်ဟာ6လအတွင်းမှာပြန်လည်မှတ်ပုံတင်ရမှာပါ။အွန်လိုင်းစနစ်မှာမှတ်ပုံတင်ခြင်းကို5သိန်းကနေ2သိန်းခွဲအထိ short ချထားပြီးတော့ကတဦးမတီငွေပြစရာမလိုတဲ့အပြင်မှတ်ပုံတင်တက်တန်းတိုးခြင်းကိုလည်းပေးဖြတ်ပေးထားပါတယ်ကျွန်တော်ပြည့်ဖြိုးကြော်ပါခင်ဗျာ